โอเคอารมณ์ไม่เหมือนกันป่ะทีนี้จนเราเหมี่ยวไปเจินในอาจารย์อะไรก็แซงคียีตาทาเลยกูไรติชิตอมูสุเรซาอุเทยาอย่าอย่าอูทุกข์เนี่ยจี้ได้อ๋องจูดาบาสุเรอาจารย์อย่าเนกูกูกูฉิดะผู้กูกูกูดีซาตะผู้สุเรอาจารย์นี่เว้ยဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အတူတူကြည့်လိုက်ကြရအောင်ပါအရာရာကိုဒုက္ခနဲ့ကြည်တဲ့အောင်ကြိုးစားပါဒီအချက်ကဗုဒ္ဓကိုနားမလည်တဲ့သူတွေကဗုဒ္ဓကိုအဆိုးမြင်ဝါရီသမားတစ်ယောက်လို့မြင်သွားစေပါတယ်တကယ်တော့ဗုဒ္ဓဘာသာဝင်တော်တော်များများလေဒုက္ခကိုမမှန်ကန်ကန်မြင်ပုံမရပါဘူးပတ်ဝန်းကျင်မှာကြားရသမျှကတော့ဒုက္ခကိုမကောင်းတဲ့အနုလက္ခဏာဆောင်းတဲ့ဝေါဟာရတစ်ခုအနေနဲ့သုံးရတာများပါတယ်ဒုက္ခဆိုတာကအဆိုးလည်းမဟုတ်အကောင်းလည်းမဟုတ်မတည်မြဲခြင်းရဲ့တဘောကိုဆိုလိုတာပါပျော်စရာတွေဝမ်းနည်းစရာတွေပျောက်စရာတွေကြည်နူးစရာတွေလှတာတွေအကြီးတန်တာတွေကြောက်တောင်ကြီးတွေပင်လယ်သမုဒ္ဒရာတွေဆက်ကြဝလာတွေအကုန်လုံးဟာမမြဲဘူးဆိုတဲ့ညင်လို့မရတဲ့တစ္ဆာတရားပါအဲ့ဒီတစ္ဆာတရားကိုအမှန်တကယ်မြင်ပြီးတော့လက်ခံသွားပြီဆိုရင်တုံယုံတန်ယုံကိစ္စတွေဟာကိုယ်ကမတုံလို့နိုင်တော့တယ်လို့မထိခိုက်စေနိုင်တော့ပါဘူးအစိုးမြင်ဝါဒဘက်ကလည်းမရောက်သွားနိုင်တော့ဘူးတဘာဝတရားကိုလက်ကင်ထားတာဖြစ်တဲ့အတွက်ဘယ်တူတယောက်ကမှလည်းအပြစ်မမြင်တော့ဘူးတကယ်တော့ဒုက္ခဆိုတာအလားပါဆုံးသောတဘာဝတရားဤတစ်ခုပါနောက်တစ်ခုဖော်ပြချင်တာကတော့ပြည့်စုံခြင်းရဲ့အကြောင်းပါ RICK risk ဆိုတဲ့စကားလုံးရဲ့အတိပယ်ကငွေကြေးပြည့်စုံခြင်းဥစ္စာဒနာပြည့်စုံခြင်းတို့အတုံများတယ်။ဒါပေမဲ့ risk ကိုနောက်ထပ်သုံးလို့ရတဲ့အတိတ်ပဲကပိုအရေးကြီးပြီးတော့လှပပြည့်စုံတယ်။အဲ့ဒါကတော့ငွေကြေးဥစ္စာတွေနဲ့မဆိုင်တဲ့အတွင်းစိတ်ကြည်လင်အေးချမ်းပြီးတော့မေတ္တာအလျံပဲပေါ်များကြွယ်ဝခြင်းမှာတစ်ချက်လောက်ကြည်ကြည်ရိုက်ကြရအောင်။အရင်ဆုံးအတွင်းစိတ်ကြည်လင်အေးချမ်းမှုလို့ခေါ်တဲ့ inner peace ကိုအစစ်အမှန်ရရှိဖို့အတွက်ကိုယ်စိတ်ကိုတရားကြည့်နိုင်ပြီးတော့သိနိုင်ဖို့လိုအပ်ပါတယ်။ရောက်ရခံမှုတွေမကျေနပ်မှုတွေလောဘဒေါသမောဟတွေကြောက်ရွံ့မှုတွေမောက်မာမှုတွေစတဲ့မကောင်းတာတွေအကုန်လုံးကိုအထူးသဖြင့်အဓိကမြင်နိုင်ရမယ်။ဘာလို့လဲဆိုတော့အဲ့ဒီစိတ်တွေကအတွင်းစိတ်အေးချမ်းမှုကိုအဓိကဖြစ်နေတဲ့အကြောင်းတွေဖြစ်နေလို့ပါ။စိတ်ဟာတိတ်ပြီးတော့မာယာပရိယေကျွေဝရတယ်။ဒါကြောင့်အမှန်အတိုင်းအရှိကိုအရှိအတိုင်းမြင်နိုင်ဖို့ကိုယ့်ရဲ့ပင်ကိုယ်စရိုက်တွေမာမာနာတွေရဲ့လှည့်စားမှုတွေကိုခွာချပြီးတော့အရှိပက္ခရိကိုမြင်ဖို့ကြိုးစားကြရမယ်။အဲ့ဒါကိုလုံနိုင်သွားပြီဆိုရင်အရင်ရှိမှန်းမသိဘဲနဲ့ရှိနေခဲ့တဲ့မောဟလို့ခေါ်တဲ့ confusion တဝါလောက်ကကြက်ပြောက်ငက်ပြောက်ပျောက်သွားပါလိမ့်မယ်။အသိဉာဏ်တွေကိုလေးလံထိုင်းမိုင်းတွေ့ဝေစေတဲ့အဆိုင်အခဲကြီးတစ်ခုကလည်းတစားစီကျွေးမှပျက်စီးသွားပါလိမ့်မယ်။တစ်ချိန်တည်းမှာပဲလူဟာလေပေါ်ပါလွတ်လပ်သွားပြီးတော့အဓိကနဲ့တာမညာကိုတေချာခွဲခြားလာနိုင်ပါလိမ့်မယ်။ဒီအချိန်မှာကမ္ဘာလောကကြီးကိုမြင်တဲ့အမြင်ကလည်းအရင်ကနေတော့မတူတော့ဘူး။ခြေသူတရားဘက်ကိုရောက်လာပြီးတော့မေတ္တာနဲ့အရာအားလုံးကိုကြည်တလာလိမ့်မယ်။စိတ်ငြိမ်းချမ်းမှုရဲ့အမှန်တကယ်ရလဒ်ကိုသိလာပြီးတော့မှုလျော်လာတဲ့အတွက်လေမလုံလားအပ်တဲ့အပူတွေကိုမယူတော့ဘူး။တရားဓမ္မတွေကိုလည်းတိကျနှလုံးသွင်းတက်လာပြီးတော့လက်တွေအသုံးချနိုင်လာလိမ့်မယ်။ကိုယ့်အကြောင်းညော့သွားတဲ့အခါသူတစ်ပါးအတွက်ပို့ပြီးတော့စိတ်ဝင်စားမှုပေးလာနိုင်တယ်လို့ကိုယ့်ကိုယ်ကိုမထိခိုက်စေဘဲနဲ့ထည့်သွင်းစဉ်းစားပေးတတ်လာလိမ့်မယ်။ဆိုလိုတာအတ္တတို့မာနတို့နည်းတီထက်နည်းလာပြီးတော့ငါဆွဲလူမျိုးဆွဲပုဂ္ဂိုလ်ဆွဲတွေလည်းနည်းလာပါလိမ့်မယ်။လူအချင်းချင်းဆိုတဲ့စိတ်တွေပိုများလာမယ်။ Humanity ကိုပို့ပြီးတော့အလေးထားတတ်လာမယ်။အဲ့ဒီလိုအခြေအနေကိုနိုးထလာတဲ့အခြေအနေလို့ခေါ်လို့ရတယ်။အဲ့ဒီလိုအခြေအနေတွေကနေနိုးထလာတဲ့လူသားတွေဟာလူမျိုးပေါင်းစုံ၊ဘာသာပေါင်းစုံ၊ယဉ်ကျေးမှုပေါင်းစုံ၊အရက်ဒေသပေါင်းစုံကနေလာကြပါတယ်။သူတို့တွေဟာလည်းဘာသာစကားတွေ၊ဓလေ့ထုံစံတွေမတူရင်နေမယ်။အားလုံးတူတဲ့အရာတစ်ခုတော့ရှိပါတယ်။အဲ့ဒါကတော့ချစ်ချင်းမြတ်တာကိုယုံကြည်ကိုးကွယ်ကျင့်သုံးကြပါတော့တယ်။ပြီးတော့ဒေရှာ very rich ပါန
ောက်တစ်ချက်ကတော့အလွဲတချို့နဲ့ကိုယ်ပိုင်သုံးသပ်မှုလေးတွေပါစေတနာထို့တော်များများကစေတနာဆိုတဲ့စကားကိုကြားရင်ကောင်းတဲ့အရာလို့တွေးတောကြတာများပါတယ်တကယ်တော့စေတနာဆိုတာထဲ့တဲ့အာ energy ကိုခေါ်တာပါကောင်းတဲ့အလုံးမှာစေတနာထည့်ရင်ကောင်းတာဖြစ်မယ်ဆိုးတဲ့အလုံးမှာစေတနာထည့်ရင်တော့ဆိုးတာတွေပဲဖြစ်လာမှာပါဗုဒ္ဓကပြက်ပြက်သားသားပြောထားတာရှိတယ်။စေစနာတိကံနဲ့ကုစုအာကုစုဆိုတာပြုရင်ရပါတယ်။ကြာဝူတာတွေလည်းရှိတယ်။ငါ့ကိုအာကုစုတွေမပေးနဲ့တော့။နင်ကအာကုစုအကောင်ပဲလို့စတာတွေပေါ့။ကုစုရောအာကုစုရောကစိတ်ထဲမှာဖြစ်တဲ့ဟာဆိုတော့စိတ်ထဲမှာပဲဖြည့်ရှင်းလို့ရတယ်။ဖျားရှိခိုးနေရင်နဲ့သူတစ်ပါးမကောင်းချောင်တွေ့ရင်အာကုစုပဲ။တငယ်ချင်းတွေနဲ့ပြီးရတိုင်းတောက်ရင်နဲ့အများကောင်းစုကိစ္စတွေအကောင်အထည်ဖော်ဖို့ဆွေးနွေးနေရင်ကုစုဖြစ်တာပဲ။နေရာဒေသတို့သူတစ်ပါးရဲ့အပြုမူတို့ဟာကုစုအာကုစုဓာတ်ရိုက်မဖြစ်စေနိုင်ဘူး။ကိုကပေးဖြစ်လိုက်ရင်ပဲဖြစ်မှာ။နောက်တစ်ချက်ကတော့အလဲအလက်လမ်းစဉ်ပါ။အလဲအလက်လမ်းစဉ်ဆိုတာကဖျားပြောတဲ့လမ်းစဉ်ကိုတချို့နားလည်မှုလွဲနေတာလို့ထင်ပါတယ်။တချို့နေရာတွေမှာတော့တော်တော်များတယ်လို့ထင်တယ်။အလဲလက်လမ်းစဉ်ဆိုတာတော်ယုံတန်ယုံလို့လို့ပြောတာမဟုတ်ဘူး။ဖះသာတော်ယုံတန်ယုံပဲတရားအားထုတ်ခဲ့ရင်ဖះဖြစ်မလာဘူး။ကိုယ်မှာရှိတဲ့စိတ်ဆွမ်းညံဆွမ်းလုံနိုင်ဆွမ်းရှိသမျှအကုန်ထုတ်ပြီးတော့ကြိုးစားမှသာအောင်မြင်ပါလိမ့်မယ်။လိုချင်မှုလောဘတော့ရှိရလိမ့်မယ်။ဒါပေမဲ့တမာတမတ်နီးနဲ့အစွမ်းကုန်ကြိုးစားပြီးတော့ရလာတဲ့ရလက်အပေါ်မှာရောင်ရဲတင့်တိမ်နိုင်စွမ်းရှိရပါလိမ့်မယ်ကိုကုကုချစ်တယ်လူကိုကုကုမချစ်ဖဲနဲ့မလေးစားဖဲနဲ့တခြားသူကိုချစ်ဖို့လေးစားဖို့ဆိုတာမဖြစ်နိုင်ဘူးဘုရားရှင်ကိုတော်မြတ်ကိုယ်တိုင်လည်းဟောခဲ့ဘူးလေကိုကုကုချစ်တဲ့အောင်အရင်ကြိုးစားပါတဲ့ happiness start at home ဒီအစိုးလည်းရှိပါတယ်ဒီစကားကိုကြားတော့ကလက်မခံနိုင်ခဲ့ဘူးတော်တော်ကြကြာထိလေလက်မခံနိုင်ခဲ့ဘူးနားမလည်နိုင်ခဲ့တာလို့ပြောရင်ပုံမှန်ပါလိမ့်မယ်ချစ်တယ်ဆိုတာဘာလဲလေးစားတယ်ဆိုတာဘာလဲအဲ့ဒီမိကုန်းတစ်ခုကိုကိုကုကုပြန်မေးတော့မှမဖြစ်နိုင်တာကိုတွေ့လိုက်ရတယ်စာတွေ့လက်တွေ့တွေ့ကြုံပြီးတော့မှတဖြည်းဖြည်းချင်းနားလည်လာတယ်ကိုကုကုချစ်တဲ့သူဟာတကူရည်တန်ရှင်းမှုရှိတယ်ကျမ်းမာရေးလိုက်စားတယ်ကျမ်းမာရေးနဲ့ညီညွတ်တဲ့အစားကောင်းအတော်ကောင်းတွေစားတယ်စိတ်ချမ်းသာအောင်နေတယ်ကိုကုကစိတ်ဆင်းရဲစေမယ့်အရာတွေကိုလည်းရှောင်ကျင်မယ်စသဖြင့်ပေါ့အဲ့ဒီနေရာမှာလူအမျိုးအစားတွေစကွဲသွားတာပဲကိုစိတ်ချမ်းသာမှုကိုဘာနဲ့မှမလဲပဲဘသူတည်တည်ငတိမာရင်ပြီးရောဆိုတဲ့လူစားမျိုး ਨੇ ကိုလိုလေသူများတွေစိတ်ချမ်းသာခြင်းမှာပဲလီဆိုပြီးတော့ကိုချင်းစာတရား ਨੇ တွေးပေးတဲ့လူတန်းသားအဲ့ဒီလူတန်းသားနေရကွဲသွားတယ်ကိုချင်းစာတရားရှိတဲ့သူတွေတဲမှာမှသူတစ်ပါးဒုက္ခရောက်တာကိုမြင်ရင်ဖင်တကြွကြွဖြစ်နေတဲ့သူနောက်ပြီးတော့တခုခုကူညီပေးလိုက်ရမှအိပ်ပျော်စားဝယ်တဲ့ပရဟိတသမားမျိုးတွေလည်းရှိလာပြန်ရောသူတို့တွေကကြတော့ဟီလာလို့ခေါ်တဲ့ကုစားပေးသူတွေပေါ့မိသားစုကိုချစ်တက်လာတဲ့သူတွေလည်းအဲ့ဒီလိုပဲကိုအတိုက်မြုံလေးအေးချမ်းတယ်ပျော်စရာကောင်းတယ်ဒီအတိုက်မြုံလေးပျက်စီးသွားမှာကိုမလိုလားဘူးထို့အတူသူတစ်ပါးမိသားစုအတိုက်မြုံလေးပျက်စီးသွားမှာကိုလည်းမလိုလားတော့တဲ့အတွက်သူတစ်ပါးပျက်စီးရာပျက်စီးချောင်းတွေကိုလည်းမလုပ်တော့ဘူးမပြောတော့ဘူးကိုကုကိုချစ်တဲ့သူတွေကသူများကိုပို့ပြီးတော့စာနာပေးတတ်တယ်တနာပေးတတ်တယ်ကူညီပေးတတ်ပါတယ်နောက်တစ်ချက်ကတော့ကိုကုကိုလေးစားမှုပါ Liar think everyone lies ဆိုတယ်လို့ပဲလိန်နေကြတဲ့သူတွေဟာအလုံးကိုလေသူတို့လိုလိန်လေတတ်ကြတယ်လို့တွေ့ရတယ်။အဲ့ဒီလိုပဲတခိုးကလည်းသူ့မှာရှိတဲ့ပစ္စည်းကိုဘယ်တော့မှစိတ်ချမှာမဟုတ်ဘူး။ကိုကိုကိုဇာရိတကောင်းအောင်တမတမကြကြနေတဲ့သူမှလည်းပဲကိုကိုကိုလေးစားနိုင်နေမယ်။ဘလောက်ပဲလူတွေကကောင်းတယ်လို့ပြောပြော။ဘာဘွဲတွေပဲပေးထားပေးထား။ကိုကတမအာဇီဝမဟုတ်ခဲ့ရင်ညအိယာဝင်တဲ့အချိန်ကြရင်လိပ်ပြာမတန်တဲ့အတွက်ကိုကိုကိုတကယ်လေးစားနိုင်မှာမဟုတ်ဘူး။ဒါကြောင့်
လိပ်ပြတန်းတဲ့လူတွေကပဲကိုကိုကိုလေးစားနိုင်နေမယ်။လိပ်ပြတန်းအောင်နေဖို့ဆိုတာကလည်းမလွယ်ပါဘူး။ဒါကိုသိတဲ့အတွက်တခြားတမတ်ကြတဲ့ပုံကူတွေကိုလည်းလေးစားရခေါင်မှန်သိလာတယ်။တန်မိုးတွေကိုလည်းနားလည်လာတဲ့သဘောပေါ့။ကျွန်တော်ဒါတွေကိုပြောနေလို့စဉ်လုံးချောနေတဲ့လူတယောက်မဟုတ်ပါဘူး။ကြိုးစားနေစေပါ။တရက်နဲ့တရက်တောင်စိတ်ကတူတာမဟုတ်ဘူးဆိုတော့မလွယ်ကူပါဘူး။ဒါပေမဲ့အမားများစွာလှုပ်ပြီးမှတွေ့လာတဲ့အမြင်လေးတွေကိုမျှဝေတဲ့သဘောတတ်တတ်ပါချစ်ချင်းမေတ္တာတို့စာနာထောက်ထားမှုတို့လေးစားမှုတို့ဆိုတာကလူဖြစ်တုံပဲတုံဆွဲခံစားနိုင်တဲ့အရာတွေဖြစ်တာကြောင့်မို့လို့လေးလေးနက်နက်ကြင့်သုံးသင့်ပါတယ်အားလုံးပဲပုံရိပ်လာတော်မနေ့ဖြစ်များကိုပိုင်ဆိုင်ကြပါစီ